Revcloud ကြောင့်ကျွန်တော်ဆက်ရအောင်နော် Revcloud ကတိတ်ပဲကကြတော့ပုံမှန်ကျွန်တော်တို့ဒီ drawing တွေမှာဆွဲတဲ့ခါကြလို့ရှိရင် design တစ်ခုပြောင်းတာပဲဖြစ်ဖြစ်ဒါမှမဟုတ်နောက်ထပ်တနေရာကအသစ်တိုးတာဖြစ်ဖြစ်ပေါ့နော်ဟိုပြန်ပြင်တဲ့နေရာတွေမှာဆိုလို့ရှိရင်ကျွန်တော်တို့ပြင်လိုက်တဲ့နေရာလေးကိုပဲကွက်ပြီးတော့ revision အနေနဲ့ပြန်ပြီးတော့ပြန်ပြရရရှိတယ်နော်အဲ့တော့ revision တွေကကြတော့များသောအားဖြင့်တော့ကျွန်တော်တို့ numbering တက်ခါတာပေါ့နော် revision 0 revision 1 revision 2စသည်ဖြင့်ကျွန်တော်တက်ပေးရလေးရှိတယ်ဆိုလိုချင်တာကဒီပုံမှန်ကျွန်တော်တို့ဒီ layout plan တစ်ခုဆွဲလိုက်တယ်အိမ်ရှင်ကိုကျွန်တော်တို့ပြကြည့်မယ်ပေါ့နော်အိမ်ရှင်ပြကြည့်တယ်အိမ်ရှင်ကနေပြီးတော့ဟုတ်ပြီlayout plan ကတော့ကျတယ်ဒါပေမဲ့ကျွန်တော်တို့ဒီအိတ်ခမ်းနေရာလေးကိုတော့နိုင်ငံလေးကိုတော့ဘယ်လိုဖွဲ့ပေးပါစသဖြင့်အဲ့လိုမျိုးပြန်ပြင်ခိုင်းတာမျိုးရှိတယ်ဒါဆိုလို့ရှိရင်အဲ့ဒီနေရာကိုကျွန်တော်တို့ကပြင်တော့ပြင်လိုက်တယ်ဒါပေမဲ့ဒီတိုင်းပြန်ပြီးတော့ပြန်ပို့လိုက်လို့ရှိရင်ကျွန်တော်တို့ပြင်လိုက်တဲ့နေရာကဘယ်နေရာမှသူ့အနေနဲ့ရုပ်တရက်ဆိုရင်မတွေ့နိုင်ဘူးပေါ့နော်ဒါကြောင့်မလို့ဟို drawing ထဲမှာကျွန်တော်တို့ revision revise ပြန်ပြီးတော့လုပ်လိုက်တဲ့ပြောင်းလိုက်တဲ့နေရာလေးတွေကို cloud လေးနဲ့ white ပြလေးရှိတယ်သူ့ကိုတော့ revision cloud လို့ခေါ်တယ်အဲ့လိုမျိုးလုပ်ဖို့အတွက် AutoCAD မှာ revision cloud ဆိုတဲ့ command ကပါလာပြီးသားပဲကျွန်တော်တို့အနေနဲ့သုံးတတ်ဖို့ပဲလိုတယ်ဟုတ်ကျွန်တော်ခုနရှင်းပြသလိုပဲ revision မှာတစ်ချိန်ပြင်လိုက်တယ်ဟာလား revision ပြန်ပြီးတော့နောက်ထပ် design ကထပ်ပြောင်းလို့ပဲဖြစ်ဖြစ်စိတ်ကူးပြောင်းလို့ပဲဖြစ်ဖြစ်နောက်တစ်ခါထပ်ပြင်ရမယ်အဲ့လိုမျိုးချိန်ပေါင်းများစွာပြင်ရရလဲရှိတယ်အဲ့ဒီအတွက် revision တွေကိုကျွန်တော်တို့က numbering ပြန်ပြီးတော့စစီဖြစ်တယ် revision ဒီကတော့တစ်ခါပြင်ပြီးသွားပြီပေါ့နောက်တစ်ခါပြင်တဲ့ revision 1 2 3ဒါမျိုးလေးကျွန်တော်တို့ဒီနေရာလေးတွေကိုပြင်တဲ့နေရာမှာ revision ပြောင်းတက်ပေးရလေးရှိတယ်အဲ့တော့ revision တွေကိုပုံမှန်အားဖြင့်တော့ကျွန်တော် state နှစ်ခုခွဲပြီးလို့လဲပထမတစ်ခုကကြတော့conceptual design state ပေါ့နော်ကျွန်တော်တို့ဒီပုံမှန် design ဆွဲနေတဲ့ပြင်နေပြရတယ်အဲ့လိုမျိုးအဆင့်မှာဆိုလို့ရှိရင်တော့ revision တွေကို conceptual design state မှာဆိုလို့ရှိရင် revision A revision B revision C စသည်ဖြင့်ပဲကျွန်တော်တို့ ABC အနေနဲ့ပဲတက်ပြလေးရှိတယ် Okay design က approve ဖြစ်သွားပြီပေါ့နော် approve ဖြစ်သွားပြီးတဲ့နောက်ပိုင်းမှာမှပြန်ပြီးတော့ပြင်တဲ့ခါကြလို့ရှိရင်တော့ revision ကျွန်တော်တို့ approve ဖြစ်ပြီဆိုလို့ရှိရင် revision 0ကပဲကျွန်တော်တို့ယူရမှာပေါ့နော် revision 0နောက်တစ်ခါပြင်မယ် revision 1နောက်တစ်ခါပြင်မယ် revision 2 revision 3စသည်ဖြင့်နောက်ပိုင်းတွေကိုတော့ revision နံပါတ်1 2 3 4နဲ့ပြလေးရှိတယ် Okay ဒါက revision numbering နဲ့ပတ်သက်ပြီးတော့ပြတာကျွန်တော်တို့အခု revision command ကိုဆက်ပြီးတော့ကြည့်အောင်ပုံလေးတစ်ပုံကျွန်တော်ဆွဲလိုက်တယ်ဒီပုံလေးတစ်ပုံကိုကျွန်တော်တို့အနေနဲ့ revision ကျွန်တော်ဒီအခန်း down လေးကိုပေါ့ဒီနေရာလေးကိုကျွန်တော် revision ပြန်ပြင်ပြီးသားလို့ကျွန်တော် revision တက်ချင်တယ်လို့ရှိရင် revision ရဲ့ shortcut ကကြတော့ကျွန်တော်တို့ REVCLOUD Revcloud လို့ခေါ်ပါတယ် Revcloud revision cloud လို့ခေါ်ပါတယ်နော် Revcloud လို့ခေါ်လိုက်မယ် Revcloud ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာသူ့ရဲ့ option ထဲမှာအများကြီးကြာလာပြီဟဲ့လားဒီမှာ aslan တို့ object တို့ rectangular တို့ polygon တို့ freehand စသည်ဖြင့်အများကြီးကြာလာပြီနော်ဒီကောင်လေးကိုကျွန်တော်တို့မကြည့်သေးဘူးအရင်ဦးဆုံး mouse နဲ့ပါတစ်ချက်ကလစ်မယ် mouse ကိုဖြည်းဖြည်းချင်းရွှေ့မယ်ကျွန်တော်တို့ revision cloud ကိုယူမယ် mouse ကိုပဲကျွန်တော်တို့တစ်ချက်ကလစ်ကြည့်မယ်ဒါမျိုးတွေပေါ့နော် okay ဒါကတော့ revision cloud တွေက version အဟောင်းတွေမှာဆိုလို့ရှိရင်တော့ freehand ပုံစံပေါက်တယ်ဗျာနော်ကျွန်တော်ဒီမှာဆက်ပြမယ် revision cloud တွေက Revcloud တွေကအရင် version အဟောင်းမှာဆိုဒါမျိုးဖြစ်တယ်လက်နဲ့ထောက်ပြီးဒါမျိုး mouse ရွှေ့လို့ရှိရင်လိုက်ပြီးတော့ရှောက်ကြည့်လိုက်ပြီးတော့ပါလာတာမျိုးပေါ့ version မြင့်နေမှာကျတော့ polygon မျိုးဖြစ်သွား rectangular shape ဖြစ်သွားတာပေါ့နော်ပုံမှန်အဟောင်းတွေမှာတော့ဟို2010နောက်ပိုင်းဝန်းကျင်မှာတော့သူက revision cloud တွေကကြတော့ revision cloud လို့ယူလိုက်ပြီးဆိုရင်ကျွန်တော်တို့ freehand automatic option ဖြစ်နေတယ်ကျွန်တော် mouse ကိုလိုက်ရွှေ့ပြီးတော့ဆွဲနေရတာမျိုးပေါ့နော်ဒါမျိုးလေးဖြစ်တယ်သူကတိမ်ပုံစံလေးမျိုးလေးတွေဖြစ်တာပေါ့ဟုတ်ပြီ revision cloud ကိုကျွန်တော်တို့အနေနဲ့ဘယ်လိုသုံးရတာပို့ပြီးတော့အဆင်ပြေဆုံးလဲဆိုတော့ revision cloud ကိုကျွန်တော်တို့ rectangle တစ်ခုအရင်ဆွဲပြီးတော့သုံးရတာပို့ပြီးတော့အဆင်ပြေတယ်နော်ကျွန်တော်တို့ rectangle တစ်ခုလို့ကျွန်တော်ဆက်ပြလိုက်မယ်ဒီ rectangle ကို revision cloud ဖြစ်ပြောင်းနေတယ်နော် rectangle ကိုအရင်ကိုပြချင်တဲ့နေရာကိုကြိုဆွဲထားလို့ရတယ် revision cloud အနေနဲ့ပြန်ပြချင်တယ်ဆိုလို့ရှိရင် Revcloud ကိုကျွန်တော်တို့ command ကိုယူလိုက်မယ် revision cloud ပေါ့ revision cloud ဆိုပြီး command ယူပြီးသွားလို့ရှိရင်ကျွန်တော်ဒီနေရာမှာနှစ်ချက်သတိထားပြမှာပထမဆုံးအရေးကြီးတာ aslan နော် aslan ဆိုတာခုနက revision cloud မှာမြင်နေရတဲ့တိမ်ပုံနဲ့အကွေးလေးတွေပြောတာပါအဲ့ဒီကောင်ကိုကျွန်တော် as လို့ခေါ်ပါတယ်နော်အဲ့ဒီကောင်က lens ကကျွန်တော်တို့ cloud white ချင်တဲ့ area သုံးဖို့ cloud လောက်ချင်တဲ့ object ပမာဏတက်ကြီးလို့မရဘူးသူကခုနကလိုမျိုးဆိုလို့ရှိရင် revision cloud ကြီးကတိမ်အကွေးကြီးကအရန်ကြီးကိုကြီးလုံးအောင်ကြီးတယ်တန်ဖိုးတယ်ဒါဆိုကျွန်တော်တို့ cloud လောက်ချင်တဲ့ rectangle လေးကသေးသေးလေးဆိုတော့လုံးလို့အဆင်မပြေဘူးအဲ့ကျွန်တော်က aslan ကိုကျွန်တော်တို့ပြန်ပြင်မယ် aslan ကိုနှိပ်မယ် revision cloud ကိုမဆွဲခင်မှာ aslan ကိုနှိပ်မယ် aslan မှာ minimum နဲ့ maximum ဆိုပြီးတော့ cloud နှစ်ခုရှိတယ်ကျွန်တော်တို့ maximum length အနည်းဆုံးဘယ်လောက်ထားမလဲတဲ့
maximum length minimum length တန်ဖိုးတွေကို mouse နဲ့ပြလို့လည်းရတယ်လို့အကယ်လို့sorry တန်ဖိုးထည့်ပြလို့လည်းရလို့တန်ဖိုးမရိုက်ထည့်ခြင်းဆိုလို့ရှိရင်ကျွန်တော်တို့ပမာဏကို mouse နဲ့ထောက်ပြလို့ရတယ်ဟုတ်ပြီဒီနေရာမှာကျွန်တော် revision cloud တန်ဖိုးဘယ်လောက်ပြမှာကျွန်တော်မသိဘူး10ပေထားရမလား15ပေထားရမလားအဲ့လိုကိန်းကိန်းနဲ့အားဖြင့်ကျွန်တော်ခေါင်းထဲမှာရုပ်တရက်ဆိုရင်မပေါ်ဘူးမပေါ်တာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ mouse နဲ့ပဲထောက်ပြမယ်ပမာဏကို first point second point တနေရာမှာထောက်ပြလို့ရတယ်ကြိုက်တဲ့နေရာမှာထောက်ပြလို့ရတယ်ဒါကတော့ minimum အနည်းဆုံးလမ်းပေါ့ဒါမျိုး maximum လမ်းဒါကတော့အများဆုံးလမ်းပေါ့အဲ့လိုပဲ mouse နဲ့ပဲကျွန်တော်တို့တန်ဖိုးမသိလို့ရှိရင် click ထောက်ပြီးတော့ပြပေးလို့ရတယ်မှတ်ထားရမှာက maximum လမ်းနဲ့ minimum နှစ်ခုကွာခြားချက်က maximum လမ်းက minimum လမ်းထက်3ဆကျော်လို့မရဘူးဥပမာ minimum length အနည်းဆုံးတန်ဖိုးကျွန်တော်တို့100ပြည့်ရတယ်လို့ရှိရင် maximum length အများဆုံးတန်ဖိုးက3ဆကျော်လို့မရ300ထက်ကျော်လို့မရ maximum length ကို200ပြည့်ရတယ်လို့ရှိရင် minimum length အနည်းဆုံးကို200သတ်မှတ်လိုက်ပြီဆိုလို့ရှိရင် maximum length ကိုကျွန်တော်600ထက်ကျော်လို့မရ3 times သွားကျော်လို့မရဘူးအဲ့ range တွေမှာဝင်ရမယ်ဟုတ်လားခုနလိုမျိုးကျွန်တော် click ထောက်ပြီးပေးမယ်ဆိုလို့ရှိရင်လည်းကို click ထောက်လိုက်တဲ့ပမာဏက3ဆတဲ့ minimum length ထက်3ဆသွားကျော်နေလို့မရဘူးဟုတ် okay အဲ့ဒါပြီးရင်တော့ကျွန်တော် object ကိုယူပါမယ်ကျွန်တော်တို့ cloud လုပ်ချင်တဲ့အရာဝတ္ထုက object ဖြစ်တဲ့ကြောင့် object ကိုယူမယ်ပြီးတော့ check လေးပေးလိုက်မယ် comment ကမထွက်သေးဘူးကျွန်တော်တို့တော့မေးနေ reverse direction နဲ့ direction ကိုပြောင်းအောင်မလားအခုတင်ပုံစံမျိုးလေးတွေကဂန်းငယ်လေးတွေဖြစ်နေတယ် direction ပြောင်းမှဆိုလို့ရှိရင်ဒီကောင်တွေကပါသွားပုံနဲ့ဖြစ်သွားမယ်ပေါ့မပြောင်းချင်ဘူးဆိုလို့ရှိရင်တော့ enter button ခေါက်ချပေးလိုက်ဒါဆိုရင် revision cloud ဖြစ်သွားပြီခုန rectangle က revision cloud ဖြစ်သွားပါပြီနောက်တစ်ခါပြန်လုပ်ပြမယ် rectangle တခုကျွန်တော်တို့ဆွဲလိုက်တယ် Revcloud option ကိုယူတယ်ပထမဆုံးပေးထားတဲ့ aslan ကိုမပြန်သုံးမှဖြစ်တဲ့အကြောင်းမလို့ဒုတိယတစ်ခါမှာတော့ကျွန်တော် aslan ပြောင်းစရာတန်ဖိုးပြန်သတ်မှတ်စရာမလိုတော့ဘူးအဲ့ဒီအတွက်ကျွန်တော် object ကိုပဲယူပါတယ် select မှတ်လိုက်တယ်ကလို့ cloud direction ကိုကလိုအပ်လို့ change နေတယ်လို့ရှိရင်တော့ဒီနေရာမှာ reverse direction လုပ်မလားဆိုတော့ change မယ်ဆိုလို့ရှိရင်တော့ yes ပေါ့ဒါဆိုရင်သူက revision cloud က direction ပြောင်းသွားပြီဗျာသူကဟုတ်ပြီနော်ဒါကြောင့်မလို့ဒီပုံစံမျိုးလေးနဲ့ကျွန်တော် revision cloud တွေကိုပြောင်းလဲလို့ရတယ် okay အဲ့တော့ revision cloud ဒီမှာတော့ဘာရှိနိုင်သေးလဲဆိုတော့ style ရှိပါတယ်နော်နောက်တစ်ခါပြန်လုပ်ပြမယ် revision cloud တွေမှာကျွန်တော်တို့ခုနက aslan ပြောင်းတာသိသွားပြီ object ဆိုတာ select မှတ်တာသိသွားပြီကျွန်တော်တို့သူရဲ့ style နော် style ကိုနှိပ်မယ် style မှာကျွန်တော် normal ရှိတယ် calligraphy ဆိုပြီးတော့နှစ်မျိုးရှိတယ်ကျွန်တော်တို့ကအခု normal ကိုသုံးနေတာပါတဲ့ဟလာခုနက normal အခုကျွန်တော် style နေရာမှာ sorry ခုနကကျွန်တော်တို့ calligraphy ကိုသုံးနေတာအခု style နေရာမှာကျွန်တော် normal ကိုသုံးကြည့်နေ normal လေးရွေးလိုက်မယ်ဒါ normal style ပေါ့နော်ခုနကလိုပဲ object ကိုနှိပ်မယ်ကိုယ့်ရဲ့ cloud ဖြစ်တဲ့ object ကိုနှိပ်မယ် enter ခေါက်ချမယ်အဲ့တော့ normal style နဲ့ calligraphy ခံတဲ့ style နဲ့ဘာခေါ်သွားမလဲဆိုတော့ normal style ကသူကကျွန်တော်တို့ကို thickness အထူလေးမပါပါဘူးဒီကောင်ကကြတော့အထူလေးပါတယ်ပို့ပြီးတော့ထင်ထင်ရှားရှားနဲ့မြင်ရလေးရှိတယ်ဒါကြောင့်မလို့ကိုယ့်ရဲ့ drawing ထဲမှာတော့ဒါမျိုးပြမယ်ဆိုလို့ရှိရင်တော့အောက်က object တွေနဲ့ရောနေမယ်ဒါမျိုးပြမယ်ဆိုလို့ရှိရင်ပို့ပြီးတော့ထင်ထင်ရှားရှားမြင်ရမယ်ကျွန်တော်ကဒါမျိုးပဲပို့ပြီးတော့အဆင်ပြေတယ်အဲ့တော့ style ကို calligraphy ပဲပြောင်းလာလို့ရပါတယ်နော် revision cloud Revcloud command ကိုယူမယ် style နေရာမှာကျွန်တော်တို့ဘာပဲထားမလဲ calligraphy လို့ပဲကျွန်တော်ရွေးရမယ်ဟုတ်ပြီနော် rectangular option ကိုရွေးမယ်ဆိုလို့ရှိရင်ကျွန်တော် click ချတဲ့အခါမှာ rectangular shape အနေနဲ့ရမယ်ဒါကတော့ rectangle ဆွဲစရာမလိုတော့ဘဲနဲ့ကိုယ့်ဘာကိုလိုသလို rectangle စိတ်ကိုဆွဲလိုက်တာမျိုးပေါ့နော်အရင် rectangle တခုဆွဲရတာမလိုဘဲနဲ့ဒီကောင်ကိုပဲ rectangle ဖြစ်အောင်ဆိုလဲရတယ်အဓိကကိုကျွမ်းကျင်သလိုကိုအဆင်ပြေတဲ့ပမာဏကိုသုံးလို့ရတယ်နောက်တစ်ခါ Revcloud ကိုပဲကျွန်တော်ထပ်ယူမယ် polygonal နော် polygonal ကိုယူကြည့်မယ် polygon က polyline ဆွဲသလိုပါပဲကျွန်တော်တို့ဒီမှာ rectangle မဟုတ်တဲ့ shape တွေကိုကြိုက်တဲ့ shape တွေကိုဒါမျိုး polygon လိုက်ပြီးတော့ဆွဲလို့ရတယ် polyline ဆွဲသလိုပဲလိုက်ကြိုက်တဲ့လောက်လိုက်ပြီးပတ်ကောက်ပေးလို့ရတာမျိုးပေါ့နော်ဒါက polygonal shape ဖြစ်ပါတယ် Revcloud ကိုပဲကျွန်တော်တို့ထပ်ယူမယ် freehand ကကြတော့ဘယ်လိုဖြစ်လဲဆိုတော့ခုနကလို polygonal လည်းမဟုတ်ဘူး rectangle လည်းမဟုတ်ဘူးကျွန်တော်တို့ mouse နဲ့တစ်ချက်ကလစ်ပြီးတော့ mouse ရွှေ့သလောက်နောက်မှာ cloud တွေလိုက်ဖြစ်နေတာမျိုး freehand လို့ကျွန်တော်တို့ခေါ်တယ်ဒါမျိုးလေးတွေပေါ့နော်စာမနဲ့ဆုံးမနဲ့ပြန်ထိသွားပြီဆိုရင်သူအလိုလိုလေး close ဖြစ်သွားလိမ့်မယ်ဒါက freehand အဲ့တော့ဒီကောင်ကျတော့လက်မငြိမ်လို့ရှိရင်တော့ကျွန်တော်တို့ကတော့တိတ်ပြီးတော့အဆင်မပြေတတ်ဘူးဗျာနော်နောက် style ကတည်သွားရင် modify ကျတော့ကျွန်တော်တို့ပြန်ပြီးတော့ပြင်ကျင်တာမျိုးပေါ့ခုနကလိုလုပ်လိုက်တယ်လုပ်ပြီးသွားလို့ရှိရင်ကျွန်တော် first point ပြန်ပေးမှလားဒီ polygon shape ကိုပြန်ပြင်တာပေါ့နော်ဒါမျိုးလည်းရတယ်ဒါမှမဟုတ် polygon select မှတ်ပြီးတော့ကျွန်တော်ဒီ grid point လေးရနေပြီးတော့ပဲအချုံချက်ပြန်လုပ်မယ်ဆိုလို့ရှိရင်လည်းအဆင်ပြေပါတယ်ဗျအဲ့တော့ကိုယ်အဆင်ပြေတဲ့နည်းနဲ့သုံးလို့ရတယ် okay ဒါဆိုရင် revision cloud သဘောတရားသိပြီဆိုရင်ကျွန်တော်ဒီနေရာလေးကိုတစ်ချက်လောက် white ကြည့်မယ်ပေါ့နော်ဒီအခန်းလေးကိုကျွန်တော် revision cloud white ချင်တယ်
ဝိုင်းမယ်ဆိုတော့ကျွန်တော်တို့ခုန revision ကိုယူလိုက်မယ် revision cloud သုံးပြီဆိုလို့ရှိရင်စသိရမှာ Aslan ကိုစသိရမယ်နော်ဒီပုံမှာကျွန်တော် Aslan ကခုနတန်ဖိုးကအရန်ကြီးများနေမယ်ဆိုလို့ရှိရင်ကျွန်တော်ဒီပုံကအဆင်ပြေမှာမဟုတ်ဘူးဗျဟုတ်လားနမူနာကျွန်တော်လုပ်ပြမယ်နော်ကျွန်တော်အခု rectangular shape ကိုပဲကျွန်တော်ယူပြီးတော့ဆွဲကြည့်ကြည့်မယ်မရဘူးသူကနော်ဘာဖြစ်လို့မရလဲဒီမှာကျွန်တော်တို့ shape တွေက create လုပ်လို့မရဘူးဆိုလို့ကျွန်တော်ရဲ့ cloud တန်ဖိုးကအရန်ကြီးများနေလို့တဲ့ဟုတ်ပြီဒါဆိုကျွန်တော်တို့ cloud တန်ဖိုး revision cloud ဆွဲတိုင်းမှာဖြစ်နိုင်လို့ရှိရင်နော်ပြန်ပြီးတော့ပြင်တာပို့ပြီးတော့အဆင်ပြေတယ် Revcloud ကိုကျွန်တော်တို့ယူမယ် Aslan ကိုရေးလိုက်ပါတယ်အဲ့တော့ဒီတန်ဖိုးဘယ်လောက်ပြရမှာမသိလို့ကျွန်တော် mouse နဲ့ပဲထောက်ပြပေးမယ် minimum length first point second point maximum length first point second point ကိုပမာဏ3 တိုင်းတော့ကျော်လို့မရဘူးဟုတ်ကဲ့နော်ပြီးသွားပြီဆိုတော့မှကျွန်တော် rectangular shape ကိုကျွန်တော်ယူပြီးတော့ clockwise နဲ့နေရာလေးကိုဆွဲကြည့်ကြည့်မယ်ဟောဒါဆိုလို့ရှိရင်နော်ကျွန်တော် revision cloud နေရာလေးတွေမှာမြင်ရပါပြီဟုတ်ပြီနော်ဒါက Revcloud ကိုယူလိုက်ပြီ okay ဒါပြီးသွားလို့ရှိရင်ကျွန်တော်ပထမ PDF file မှာရှင်းပြထားသလိုပဲ numbering တက်ပေးရမယ်ဒီ revision cloud က0လား revision 1လားအစသဖြင့် cloud number တက်ပေးရပါတယ်အဲ့ဒီအတွက်ကျွန်တော်တို့ numbering တက်မယ်numbering တက်ဖို့အတွက်အရင်ဆုံးကျွန်တော် rectangle တစ်ခုသုံးဖို့ polygon တစ်ခုဆွဲရပါမယ်ဒီမှာတော့ကျွန်တော်3ဘက်လောက်ဆွဲရင်ပိုမြင်တယ်3ဘက်ဆိုတာ3ကန်ပုံလေးပေါ့ AutoCAD မှာ3ကန်ပုံ command ကမရှိတော့ကျွန်တော်ဘာသုံးမလဲဆို polygon နဲ့ပဲဆွဲပေးရမယ်เนาะ POL under polygon ရဲ့ number of side အနားကိုတန်ဖို့3ပေးမယ်3နဲ့ပဲဆွဲမယ်เนาะ polygon number of side ကို3ပေးပါတယ်ပြီးတော့လို့ရှိရင်เนาะ step ပိုင်းပြမယ်ရေးခိုင်းပါတယ် I လား C လားဟာလားကျွန်တော် I နဲ့ပဲဆွဲမယ်ဒါဆို I ဆွဲသဘောတရားက polygon ကို corner ပိုင်းကနေခိုင်းပေးတာဖြစ်ပါတယ်ဒါကကျွန်တော်တို့ဒီ part 1မှာတော့က line တွေ poly line တွေဆွဲတော့ကပါပါတယ်နော် polygon နဲ့ပါပါတယ်အဲ့တော့ကျွန်တော်ဒီနေရာကလိုတလောက်ပမာဏလောက်ကိုဒါမျိုးလေးပေါ့နော်ယူလိုက်မယ်ရပြီ mouse နဲ့ပဲကျွန်တော်ဒီတင်မှာတင်ချလိုက်မယ် numbering တက်မယ်နော်ပြီးတော့မှစာလုံးကိုကျွန်တော်ယူမယ်စာထိုးမယ် revision IV 01သို့မဟုတ်1ပေါ့ဒါမှမဟုတ်0ပေါ့စသည်ဖြင့်ကိုပေးခြင်းတဲ့ numbering ကိုဒီမှာကျွန်တော်တို့ revision ပေးလိုက်ပါမယ်စာလုံး size ကကျွန်တော်ပြီးတော့မှ adjust ပြန်လုပ်လို့ရပါတယ် cloud ပေါ်ပို့တည်ပြီးတော့ scale ရပေါ့နော်ဟုတ်ပြီအဲ့တော့ဒီနည်းအားဖြင့်ကျွန်တော် revision cloud တွေကိုဖန်တီးလို့ရပါတယ်ဟုတ်နော်အဲ့တော့ဒါလေးကိုချက်တော့စမ်းကြည့်ကြည့်ပါဦး